ဟိုမိသားစုညီကောင်မတွေဒီကနေပြီးတော့ကိုပုံမှန်ကြီးပေါ့အရင်ညီတော်ကခုနကားလေးစီးသွားလို့ရတယ်လို့ပါတော့ခုဘာမှမရှိတော့တာပေါ့အဲ့ဒီဖြစ်ညီတော်ကဝစ်စားစားရမိသားစုလိုက်လေးဟိုကိုဝစ်စားရတာလေးရှိရခုဘာမှမရှိတော့တာလေးနဲ့ခုညီကောင်မတွေချုပ်ပေးတာကန်းတာပေါ့ဒါလေးနဲ့အဲ့ဒါအနည်းနဲ့ရက်တည်ရတာပေါ့ဒါမျိုးပဲရှိတာကိုကျင်တဲ့လောက်ခံတဲ့ကိစ္စကြီးငက်လေပါလွမ်းစရာကြီးလို့ညာမလုပ်ဖြစ်တယ်ဆိုတော့ငါခဲ့လူနဲ့ဟိုကရွှေရှင်ပဲဖြစ်ဖြစ်သတ္တမီပဲဖြစ်ဖြစ်ဟိုပါဘူးဟိုပါဘူးရှိမှာဘူးအဲ့ဒါမှအလုပ်လုပ်ဖြစ်မှာကိုဘန်ကိုကတော့အိမ်မှာပဲနေနေရတာဘာကြောင့်မလို့ဝေးနေရတယ်ပေါ့ရှင်အိမ်မှာနေတယ်ဆိုမှယူပုံမှန်နဲ့ကိုနုပညာနဲ့ဝေးဝေးနေရလို့ဖြစ်နေတယ်ဟိုစိုးဓာရုကရာတို့ဘာလို့ငငယ်တော့ဆိုတော့ရှိတာပေါ့မင်းတော့ဆိုခုနရေချွေးနဲ့သချင်းဆိုတာတော့အိမ်မနေနဲ့ဆိုတာတော့မရှိနိုင်ဘူး။အခုအဲ့လိုတောင်နေသွားတာ။ကိုပန့်ကိုကြီးကောင်ဝင်လာတော့အိမ်ထိန်သွားတာလည်းပါတော့။ကြီးကောင်ဝင်လာတော့ကြီးကောင်ဝင်လာတော့ထိန်သွားတဲ့သဘောလည်းရှိတာပါလို့ပါ။အကျန်းတော့ခုနှစ်နှစ်လောက်ရှိပြီ။အကျန်းတိဒီလားအဲ့ဝင်ကျင်ပါနော်။နှစ်နှစ်ဝင်ကျင်လို့ရှိတယ်။အဲ့လိုနေတဲ့လူတွေကိုဖြတ်တန်းရအောင်လို့ရရှိခဲ့တယ်။ဘလို့ဘောငတ်တလဲငတ်တလဲဟုတ်ဘာဖြစ်လာပြီအထုတ်လာပြီနေမှာမသိအဲ့ကောင်ကျွန်မကျွတ်တယ်ကိုကမတော်တာတာဆောချက်ပါတော့ကိုကငတ်တဲ့နေ့မှာကိုကတန်တန်းလေးရတယ်လို့ကိုဒီလူပညာစိတ်နာတာလို့ရှိတာအာငါဒီလိုကြီးလုံးနေလို့ပေါ့တော့ငါငတ်နေရတယ်တချို့တွေဆိုလို့ရှိရင်ဒီလိုလုပ်လို့ရှိရင်စားရကိုစုပ်ပြင်းစားအောင်ဆိုတော့ပြေးပါအောင်အဲ့လိုတော့မရှိပါဘူးငကိုရအတိတာပဲဤတာပဲခုနပြောလို့ကိုဝါသနာပါတာနဲ့ကိုကဒါပဲတက်ခဲ့တာနဲ့ဟလာဘုလိုစောင့်နေမျိုးနဲ့အရာကိုမျိုးရိုးကလည်းမိညာမှာမျိုးရိုးထည့်ရတာနဲ့ဒါတွေအကုန်လုံးကကိုတက်ပြီးသားပေါ့နော်စိတ်ထဲမှာရှိပြီးသားအတိုင်းဖြစ်နေရတာဆိုတော့တိတ်တော့မလွမ်းပါငါလည်းကိုကျင်တဲ့လောက်ခံတဲ့ကိစ္စကြီးငါလည်းပါလွမ်းစရာကြီးလို့အဲ့တော့အရာမိမ့်မှဘာပြောလဲမတင်ဘူးဒါပဲသူငယ်နေမိဆိုလို့ရှိရင်လူပဲမြခံကြရတာပေါ့လေသူဘာပြောစရာရှိတော့ဒီလူပဲမြခံကြရပေါ့ခလုံးကဟုတ်တယ်မလားဘာပြောစရာရှိလို့ပြောလို့လည်းရမှာမများဘူးအဲ့ရမိသားဆိုတော့ဘယ်လိုစုလို့မလဲသူလည်းသူကသူကျမ်းမအောင်နေကြပေါ့လေလူစရာရှိကြလို့ခုနအိမ်လို့လုံးမယ်ဆိုရင်လည်းလူအကုန်လုံးကတနေ့တနေ့အိမ်လို့ပဲတည်တည်ချာချာလေးတောက်စီအောင်လုံးနားမှာမဟုတ်ပါဘူးဒီမှာအိမ်လို့ပဲလုံးကျန်တာမဟုတ်ဘူးအိမ်လို့ပဲလုံးသူဖျားရရလို့မဆိုဖျားစင်ရှိမှနေမိုးချုပ်သွားလို့ရတယ်တဲ့မှာအဲ့လိုမျိုးသူတို့လည်းသူတို့ဘက်သူတို့ကျမ်းမာရေးကူဆိုင်ကိုလည်းကိုယ့်ဘက်ကိုကျမ်းမာအောင်ကူဆိုင်အားရရတိုင်းမိဖို့ကြောင့်ပဲလိလာကြီးထွက်နေရတာဒီလိုပဲအဲ့ဒါဒီခုနှစ်တဲ့အတွေ့အကြုံမှာကျွန်တော်လူပညာမလုပ်ဖြစ်တဲ့အချိန်ကျတော့တခြားဘာလေးလုပ်ဖြစ်တယ်အိမ်လုပ်ပဲကိုလုပ်ဖြစ်နေခဲ့တာခုနကကိုနိုင်မလုပ်ဖြစ်ပေမဲ့ခုနကတော့ဟိုလုံနေကြမဲ့လူတွေဟိုကိုကြီးကဘာလေးတင်ပေးပါအောင်ဆိုဝန်ကြီးပေးလိုက်တာပေါ့နော်ဘာလေးလုပ်ပေးပါအောင်ဆိုစာလေးမျှဒါအစားပေါ့ဆက်တွေ့စာအဲ့လိုမျိုးဟိုလုပ်ပေးစရာရှိတာပဲပြောချာလုံနေတဲ့လူတွေကိုဘိုင်းဝန်အရှိန်မြင့်ပေးတာလေးတော့ရှိတာပေါ့နော်ကိုကိုနိုင်ကတော့ကို့ကိုမခေါ်ချင်ပါဘူးဆိုဘာချိန်မှချိန်မှလုပ်လို့ရမယ်လို့တော့ရှိတာဟိုမိသားစုညီကောင်မတွေဒီကနေပြီးတော့ကိုပုံမှန်ကြီးပေါ့အရင်ညီတော်ကခုနကားလေးစီးသွားလို့ရတယ်လို့ပါတော့ခုဘာမှမရှိတော့တာပေါ့အဲ့ဒီဖြစ်ညီတော်ကဝစ်စားစားရမိသားစုလိုက်လေးဟိုကိုဝစ်စားရတာလေးရှိရခုဘာမှမရှိတော့တာလေးနဲ့ခုညီကောင်မတွေချုပ်ပေးတာကန်းတာပေါ့ဒါလေးနဲ့အဲ့ဒါအနည်းနဲ့ရက်တည်ရတာပေါ့ဒါမျိုးပဲရှိတာကိုယ်အရင်တော့အောင်ကိုပန့်ကွာဟိုတောက်တဲ့စားတဲ့သေးတယ်ပေါ့အခုချိန်နေမျိုးမှာတောက်တာစားတာလည်းမရှိဘူးစက်လေးမပြောနဲ့ကိုယ်လည်းမစားတော့ဘူးစက်လေးလည်းမတောက်တော့ဘာမှမရှိတော့တဲ့ခါကျတော့နည်းနည်းတော့ကိုအရင်တက်ဆန်တော့ဟိုရရလေးနဲ့ရောင်ရဲရတဲ့ဒီတော့ပြလိုက်အဲ့လိုစိတ်ကြည့်တော့ဖြစ်သွားကြတာပေါ့နော်